မှန်ရတခုရှိခဲ့ပါတယ်။ဘာရှိခဲ့လဲဆိုတဲ့အခါကျကျွန်တော်ကအဲ့ချိန်တော့ကျွန်တော်တို့ PDF ရဲဘော်တွေကိုဒီစက်တက်ကနေပေါ့နော်ဖန်စီနေဆက်နေတဲ့တည်င်းတွေရောဘုံကျဲတာတွေရောအဲ့ဒါဒီတည်င်းတက်လာတဲ့အချိန်မှာဒါကျွန်တော်တို့ပုံမှန်လေးပြောပါမယ်အဲ့ချိန်မှာဒီလိုပဲကျွန်တော်တို့စကားပြောကြအော်ကလေးတွေလည်းဒုက္ခပဲနော်တည်ကြည်ကြတာတွေတနာပါတယ်ပြောတဲ့အချိန်မှာလွှမ်းပိုင်ဘာစကားပြောခဲ့လဲကိုပြည်ဟင်းနဲ့ PDF ကလေးတွေကိုဘာမှတနာစရာမလိုတဲ့စာမတက်ပေမတက်တာဇန်တောသားတွေမှုခံရတာဆိုပြီးအဲ့ဒီခွေးမှသာပြောသွားတာဟုတ်ပြီနော်ငါထက်ရှင်းမယ်အဲ့တော့မင်းပြောခဲ့တဲ့စကားကိုငါအတိအကျပြန်ပြောပြမယ်သူဘာပြောခဲ့လဲဟုတ်ပြီနော်ကိုပြည်ဟင်းနဲ့ကျွန်တော်လည်း GDC ကျောင်းစင်းကိုပြည်ဟင်းနဲ့ GDC ကျောင်းစင်းပြာတဲ့ကျွန်တော်တို့ပညာတတ်တယ်စာတွေတတ်တယ်ကျွန်တော်အသိဉာဏ်ရှိတယ်ကျွန်တော်လည်းအခုတော်လိုင်းကြီးမှမပါဘူးကိုပြည်လည်းမပါဘူးကျွန်တော်တို့ကားရရတယ်ပတ်စံနေရတယ်ဒါအသိဉာဏ်ရှိတဲ့လူတွေလုပ်ရပဲလေအသိဉာဏ်မရှိတဲ့ကလေးတွေဒီကောင်တွေလုပ်ပြီးဒီကောင်တွေမှတေးကြတာဘာမှတနာစရာအကြောင်းမရှိဘူးဆိုကျွန်တော်အယက်အောင်ပါတယ်ကျွန်တော်လည်းရှင်းပြောရင်တော့စိတ်တွေကခုလာပဲဒါပေမဲ့မင်းသားဖြစ်နေတဲ့အတွက်ကြောင့်မလို့အပြင်မှာဆိုရင်သူတို့ကိုယ်လိုစကားအချိန်တိုင်းပြောပြီးဟောမင်းအဲ့လိုပဲပြောလို့မရဘူးကွာသူတို့ခံယူခြင်းနဲ့သူတို့ကနာတာဘူးတဲ့လူတွေကိုကိုအထိကိုနာဘူးမှသိမှာဆိုတဲ့အချိန်မှာကျွန်တော်ကိုဂျိုကာဟုတ်ပြီနော်နာမည်ထပ်ပြောပါပြီဂျိုကာလှမ်းကုတ်တယ်ကိုပြင်းလာခဲ့အောင်ဘာလဲလို့ကိုပြင်းနဲ့တွားမပြောနဲ့လေတဲ့လွှမ်းပိုင်အဖေအာမီရလေကျွန်တော်အဲ့ချိန်မှာလွှမ်းပိုင်အဖေအာမီရမှာကျွန်တော်သိတာကျွန်တော်အဲ့လောက်ပြောရင်ပြိတ္တစဉ်းစားကြည့်ပါကျွန်တော်မသိခဲ့ဘူးဂျိုကာလှမ်းပြောလို့ကိုပြင်းသူ့အဖေအာမီရကိုပြင်းတွားပြောဒီကောင်မရဘူးတဲ့အဲ့ဒါကြောင့်မို့လွှမ်းပိုင်အဖေအာမီရဆိုတဲ့ကိစ္စကျွန်တော်သိခဲ့တာအဲ့ချိန်မှာစသိခဲ့တာကျွန်တော်အမှန်တမ်းပဲပြောတာဟုတ်ပြီနော်အဲ့လိုစိတ်ထားမျိုးအဲ့လိုစိတ်ဓာတ်မျိုးရှိတဲ့လူကိုအဲ့လူကမှန်တယ်အဲ့လူကပဲအပါအဲ့လူကပဲကောင်းပါလေဆိုတဲ့လူမျိုးတွေအတွက်ကျွန်တော်ဘာမှဆက်ပြီးပြောစရာအကြောင်းမရှိတော့ဒီနေ့ဒီရဲ့ဒီ system ဒီတော့ပါပဲဒါကတော့စစ်တပ်အတိုင်းအဝိုင်းကတော့လွှမ်းပိုင်ရေးမကောင်းပြောတာအကုန်လုံးကိုအချိန်သားလိုက်ဖြစ်နေတာပါမှန်ရတခုရှိခဲ့ပါတယ်ဘာရှိခဲ့လဲဆိုတဲ့အခါကျကျွန်တော်ကအဲ့ချိန်တော့ကျွန်တော်တို့ PDF ရဲဘော်တွေကိုဒီစက်တက်ကနေပေါ့နော်ဖန်စီနေဆက်နေတဲ့တည်င်းတွေရောဘုံကျဲတာတွေရောအဲ့ဒါဒီတည်င်းတက်လာတဲ့အချိန်မှာဒါကျွန်တော်တို့ပုံမှန်လေးပြောပါမယ်အဲ့ချိန်မှာဒီလိုပဲကျွန်တော်တို့စကားပြောကြအော်ကလေးတွေလည်းဒုက္ခပဲနော်တည်ကြည်ကြတာတွေတနာပါတယ်ပြောတဲ့အချိန်မှာလွှမ်းပိုင်ဘာစကားပြောခဲ့လဲကိုပြည်ဟင်းနဲ့ PDF ကလေးတွေကိုဘာမှတနာစရာမလိုတဲ့စာမတက်ပေမတက်တာဇန်တောသားတွေမှုခံရတာဆိုပြီးအဲ့ဒီခွေးမှသာပြောသွားတာဟုတ်ပြီနော်ငါထက်ရှင်းမယ်အဲ့တော့မင်းပြောခဲ့တဲ့စကားကိုငါအတိအကျပြန်ပြောပြမယ်သူဘာပြောခဲ့လဲဟုတ်ပြီနော်ကိုပြည်ဟင်းနဲ့ကျွန်တော်လည်း GDC ကျောင်းစင်းကိုပြည်ဟင်းနဲ့ GDC ကျောင်းစင်းပြာတဲ့ကျွန်တော်တို့ပညာတတ်တယ်စာတွေတတ်တယ်ကျွန်တော်အသိဉာဏ်ရှိတယ်ကျွန်တော်လည်းအခုတော်လိုင်းကြီးမှမပါဘူးကိုပြည်လည်းမပါဘူးကျွန်တော်အခုကားရရတယ်ပတ်စံနေရတယ်ဒါအသိဉာဏ်ရှိတဲ့လူတွေလုပ်ရပဲလေအသိဉာဏ်မရှိတဲ့ကလေးတွေဒီကောင်တွေလုပ်ပြီးဒီကောင်တွေမှတေးကြတာဘာမှတနာစရာအကြောင်းမရှိဘူးဆိုကျွန်တော်အယက်အောင်ပါတယ်ကျွန်တော်လည်းရှင်းပြောရင်တော့စိတ်တွေကခုလာပဲဒါပေမဲ့မင်းသားဖြစ်နေတဲ့အတွက်ကြောင့်မလို့အပြင်မှာဆိုရင်သူတို့ကိုယ်လိုစကားအချိန်တိုင်းပြောပြီးဟောမင်းအဲ့လိုပဲပြောလို့မရဘူးကွာသူတို့ခံယူခြင်းနဲ့သူတို့ကနာတာဘူးတဲ့လူတွေကိုကိုအထိကိုနာဘူးမှသိမှာဆိုတဲ့အချိန်မှာကျွန်တော်ကိုဂျိုကာဟုတ်ပြီနော်နာမည်ထပ်ပြောပါပြီဂျိုကာလှမ်းကုတ်တယ်ကိုပြင်းလာခဲ့အောင်ဘာလဲလို့ကိုပြင်းနဲ့တွားမပြောနဲ့လေလွှမ်းပိုင်အဖေအာမီရလေကျွန်တော်အဲ့ချိန်မှာလွှမ်းပိုင်အဖေအာမီရမှာကျွန်တော်သိတာကျွန်တော်အဲ့လောက်ပြောရင်ပြိတ္တစဉ်းစားကြည့်ပါကျွန်တော်မသိခဲ့ဘူးဂျိုကာလှမ်းပြောလို့ကိုပြသူ့အဖေအာမီရကိုပြတွားပြောဒီကောင်မရဘူးတဲ့အဲ့ဒါကြောင့်မို့လွှမ်းပိုင်အဖေအာမီရဆိုတဲ့ကိစ္စကျွန်တော်သိခဲ့တာအဲ့ချိန်မှာစသိခဲ့တာကျွန်တော်အမှန်တမ်းပဲပြောတာဟုတ်ပြီနော်အဲ့လိုစိတ်ထားမျိုးအဲ့လိုစိတ်ဓာတ်မျိုးရှိတဲ့လူကိုအဲ့လူကမှန်တယ်အဲ့လူကပဲအပါအဲ့လူကပဲကောင်းပါလေဆိုတဲ့လူမျိုးတွေအတွက်ကျွန်တော်ဘာမှဆက်ပြီးပြောစရာအကြောင်းမရှိတော့ဒီနေ့ဒီရဲ့ဒီ system မှာဒီလောက်ပါပဲမှန်ရတခုရှိခဲ့ပါတယ်ဘာရှိခဲ့လဲဆိုတဲ့အခါကျကျွန်တော်ကအဲ့ချိန်တော့ကျွန်တော်တို့ PDF ရဲဘော်တွေကို
ဒီစက်တက်ကနေပေါ့နော်ဖန်စီနေဆက်နေတဲ့တည်င်းတွေရောဘုံကျဲတာတွေရောအဲ့ဒါဒီတည်င်းတက်လာတဲ့အချိန်မှာဒါကျွန်တော်တို့ပုံမှန်လေးပြောပါမယ်အဲ့အချိန်မှာဒီလိုပဲကျွန်တော်တို့စကားပြောကြအော်ကလေးတွေလည်းဒုက္ခပဲနော်တည်ကြကြတာတွေတနာပါတယ်ပြောတဲ့အချိန်မှာကျွမ်းပိုင်ဘာစကားပြောခဲ့လဲကိုပြည်ဟင်းနဲ့ PDF ကလေးတွေကိုဘာမှတနာစရာမလိုဘူးတဲ့စာမတက်ပေမတက်တာဇန်တောသားတွေမျိုးခံရတာဆိုပြီးအဲ့ဒီခွေးမှသာပြောသွားတာဟုတ်ပြီနော်ငါထက်ရှင်းမယ်အဲ့တော့မင်းပြောခဲ့တဲ့စကားကိုငါအတိအကျပြန်ပြောပြမယ်သူဘာပြောခဲ့လဲဟုတ်ပြီနော်ကိုပြည်ဟင်းနဲ့ကျွန်တော်လည်း GDC ကျောင်းစင်းတယ်ကိုပြည်ဟင်းနဲ့ GDC ကျောင်းစင်းပြာတဲ့ကျွန်တော်တို့ပညာတတ်တယ်စာတွေတတ်တယ်ကျွန်တော်အသိဉာဏ်ရှိတယ်အသိဉာဏ်ရှိတယ်ကျွန်တော်လည်းအခုတော်လိုင်းကြီးမှာမပါဘူးကိုပြည်လည်းမပါဘူးကျွန်တော်တို့ကားရရတယ်ပတ်စံနေရတယ်ဒါအသိဉာဏ်ရှိတဲ့လူတွေလုပ်ရပဲလေအသိဉာဏ်မရှိတဲ့ကလေးတွေဒီကောင်တွေလုပ်ပြီးဒီကောင်တွေမှတေးကြတာဘာမှတနာစရာအကြောင်းမရှိဘူးဆိုကျွန်တော်အရက်အောင်ပါတယ်ကျွန်တော်လည်းရှင်းရှင်းပြောရင်တော့စိတ်တွေကခုလာပဲဒါပေမဲ့မင်းသားဖြစ်နေတဲ့အတွက်ကြောင့်မလို့အပြင်မှာဆိုရင်သူလူကိုလိုစကားအခြေအနေပြောပြီဟောမင်းအဲ့လိုပဲပြောလို့မရဘူးကွာသူတို့ခံယူချက်နဲ့သူတို့ကနာတာဘူးတဲ့လူတွေကို